ျဝေပေးမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ခုနဒီကမိတ်ဆွေတွေရဲ့မေးခွန်းတွေလိုက်ပြီးတော့ချစ်ချည်တယ်ဆိုတဲ့အခါမှာကြီးပွားတိုးတက်အောင်မြင်ခြင်းနဲ့လူငယ်တွေအတွက်ဆောင်ရန်ရှောင်ရန်တွေကဘာတွေလဲနော်မျှဝေပေးပါဆိုတဲ့မေးခွန်းတွေရှိတယ်ဘဝမှာချမ်းသာခြင်းနဲ့ဘာတွေလှုပ်ဆောင်ရမလဲတိုးတက်မှုကိုဟန်တားနေတဲ့အရာတွေကဘာတွေလဲအဲ့ဒီမေးခွန်းတွေအများကြီးရှိတယ်အဲ့ဒီအပြင်ကျွန်တော်အခုဒီမှာစာအုပ်လေးတွေလည်း share ပေးရင်းနဲ့ခုနကနောက်ဆုံးပြောခဲ့တဲ့နော်ဒီဂုဏပါကုံဆိုတဲ့စာအုပ်ထဲမှာကျွန်တော်မျှဝေပေးခြင်းနဲ့ point လေးတစ်ခုသွားပြီးတွေ့တယ် story လေးဒါအရင်ပဲကောင်းလို့နော် story ရလို့တော့မဟုတ်ဘူးပေါ့ဒါသူ့ရဲ့ဒီစာအုပ်ထဲမှာပါဝင်တဲ့အကြောင်းအရာတွေမှာပါပြီးတော့ဘာကြောင့်ချမ်းသာတဲ့သူတွေကပြန်ပြီးတော့မွဲသွားတာလဲလူကိုမွဲစေတဲ့အရာတွေနော်လူကိုဆင်းရဲစေတဲ့အရာတွေမွဲစေတဲ့အရာတွေမအောင်မြင်စေတဲ့အရာတွေကိုသိရင်ရှောင်ရင်ကျွန်တော်တို့ကအောင်မြင်မှုတွေဖြစ်အောင်လုပ်လို့ရတယ်ဒီအကြောင်းလေးကို sharing လုပ်ပေးခြင်းပါတယ်အားလုံးပဲနားထောင်ခြင်းတယ်လို့ထင်ပါတယ်ဘာကြောင့်လဲဆိုတော့အရန်ကောင်းလို့ကျွန်တော်မျှဝေပေးခြင်းတာကျွန်တော်ကိုယ်တိုင်လည်းခဏဖတ်တယ်ရအောင်နော် audio book တွေဖတ်တယ် PDF နဲ့ဖတ်တယ်စာအုပ်နဲ့ကင်ပြီးတော့ဖတ်တယ်နော်ဆိုတော့အဲ့ဒီထဲမှာအကြောင်းအရာဒီနေ့ကျွန်တော်အဲ့လားလေးကိုထပ်ပြီးတော့ဖတ်လိုက်တဲ့အခါမှာအရန်နှစ်သက်တော့ဒီအမိတ်ဆွေတို့ကျွန်တော် sharing လုပ်ပေးခြင်းတယ်ဒါကြောင့်ဒီနေ့ဗုဒ္ဓဟူးနေ့ live မှာဘာအကြောင်းအရာလေးကို share ပြီးကောင်းမလဲဆိုတဲ့အခါမှာအဲ့လားလေးကိုကျွန်တော်ခေါင်းထဲမှာတွားပြီးတော့အဲ့တော့အဲ့ဒီပုံနာပါကောင်ကသူကတာမန်ဟိုးဆင်းရဲတဲ့ဘဝကနေစူးစမ်းလာတာပေါ့နော်စူးစမ်းလာတဲ့အခါမှာအခုပြောပြချင်တဲ့အပိုင်းရောက်တဲ့အခါမှာသူကစဘာပွဲစားတစ်ယောက်ဖြစ်နေပြီပေါ့နော်တထေးကြီးတော့မဖြစ်သေးဘူးတထေးကြီးဖြစ်အောင်စူးစမ်းတဲ့လန်ခကြီးစင်မှာသူဟာစဘာပွဲစားတစ်ယောက်ဖြစ်လာပြီစဘာပွဲစားတစ်ယောက်ဖြစ်လာပြီးနောက်ပိုင်းမှာသူကရန်ကုန်ဘက်ကိုခဏအလုပ်ကိစ္စနဲ့နော်ပြန်လာတယ်ရန်ကုန်ရောက်တဲ့အခါမှာသူကလာတာလမ်းမတော်ပေါ့နော်အဲ့လာတာလမ်းမတော်ဘက်ကိုသူရှောက်သွားတဲ့အခါမှာလာတာလမ်းရဲ့တရုတ်ဘုံကျောင်းနားမှာသူရောက်တဲ့အခါမှာသူပြန်တွေးပြတယ်။အော်ငါဘဝဆင်းရဲတော့ငါပေါ့နော်အစင်မပြေဆင်းရဲပြီးတော့ရန်ကုန်မြို့ကြီးကိုတက်လာတဲ့အခါမှာအနှိမ့်တယ်အဖြစ်အရင်ဆုံးလုပ်ခဲ့ရတယ်။နော်အဲ့မှာလာတာလမ်းမှာခုံပုလေးတွေကိုချပြီးတော့အနှိမ့်တယ်အဖြစ်သူစပြီးတော့သူ့ဘဝကိုစူးစမ်းခဲ့ရတဲ့နေရာလေးကိုရောက်တော့သူ့ရဲ့အဲ့ဒီအနှိမ့်တဲ့ဘဝလေးကိုပြန်ပြီးတော့တတိယသွားတယ်။နော်အဲ့မှာအဲ့ဒီခေတ်ကအိန္ဒိယလူမျိုးအနှိမ့်တဲ့တွေနဲ့ရန်ဖြစ်ပြီးတော့သူကအဲ့ဒီမှာနှိမ့်ရတဲ့ဘဝပေါ့နော်။သူတို့ရဲ့စီးပွားကိုလာလှူလားဆိုပြီးတော့နော်ဒီအဲ့ဒီအိန္ဒိယလူမျိုးတွေနဲ့ရန်ဖြစ်ကြတဲ့အခန်းလေးတွေရှိတယ်။အဲ့ဒါလေးသူပြန်တွေးပြီးတော့အော်ဒီနေရာလေးမှာငါနှိမ့်ခဲ့တာပဲ။အခုတော့သူကစဘာပွဲစားကြီးဖြစ်နေပြီပေါ့နော်။အဲ့နေရာလေးကိုခဏသွားရောက်ပြီးတော့ကြည့်တဲ့အခါမှာအနှိမ့်တဲ့လှုပ်ခဲစဉ်ကအကြောင်းလေးတွေကိုပြန်တွေးရင်းနဲ့ခဏလေးဘေးနားမှာသူ့ရဲ့လွယ်ကလေးကိုချပြီးအမောဖြေနေတဲ့အချိန်မှာလူတစ်ယောက်ကရောက်လာတယ်အနှိမ့်ခံဖို့အတွက်လူတစ်ယောက်ရောက်လာတယ်ပြီးတော့အဲ့လူကနှိမ့်ပေးနေတဲ့တခြားအနှိမ့်တဲ့တွေကိုသူကမေးတယ်နှိမ့်ချင်လို့တဲ့တော်တော်များစောင့်ရအောင်မလားတဲ့အဲ့ဒါနဲ့နှိမ့်တဲ့သူတွေကစောင့်ရအောင်မဲတဲ့ဒီနေ့နှိမ့်တဲ့သူတွေများတယ်ဟာအဲ့ဒီလူကစောင့်ရမယ်ဆိုတော့မျက်နှာနည်းနည်းလေးရှုပ်မဲ့သွားတယ်ပေါ့နော်အဲ့တော့အဲ့ဒီသူကိုအကဲခတ်ကြည့်တဲ့အခါမှာတဲ့သူ့ရဲ့အင်ဂျီကတော့ကော်လန်ကြီးကအဖွာဖွာဖြစ်နေပြီနော်အင်ဂျီပေါ်မှာလည်းမီးလောင်ပေါက်ရာတွေရှိတယ်နော်ဟိုအင်ဂျီကလည်းနွမ်းနေပြီတော်တော်လေးကိုမကောင်းမွန်ဘူးပေါ့နော်လုံကြီးကလည်းဘန်ကောက်ပစိုးလုံကြီးဖြစ်တယ်သို့တော်လည်းအရင်တော့ဘန်ကောက်ပစိုးလုံကြီးအကောင်းစားဖြစ်ပေမဲ့ချီတဲ့အစ်စ်အကောင်းစားဖြစ်ပေမဲ့အခုတော့အယောင်တွေကလွင့်နေတော့အကွက်တွေတောင်မှမပေါ်တော့ဘူးပြောင်းနေပြီဆိုတော့အင်ကြီးကလည်းနွမ်းနွမ်းဖက်ဖက်နဲ့ပစိုးကလည်းနွမ်းနွမ်းဖက်ဖက်နဲ့သူ့ရဲ့ဖနက်ကိုကြည့်လိုက်တဲ့အခါမှာလဲနော်အဲ့ဒီခေတ်ကတစိတ်ကောင်းတယ်ဗောနော် brand ကောင်းတယ်သူကဘာပြောလဲဆိုတော့လေရင်ပြန်ဖနက်လို့ပြောတယ်နော်လေရင်ပြန်ဖနက်တစိတ်ကတော့ကောင်းတယ်သို့တော်လည်းအဲ့ဒီတစိတ်ကောင်းပေမဲ့လဲဖနက်ကတရေအကောင်းစားနဲ့ချုပ်ထားပေမဲ့လဲဖနက်ကနောင်မီးတွေကတိုးနေပြီဘာဖြစ်လို့လဲဒီဖနက်ကိုအကြာကြီးစီးထားလို့ဆိုတော့ဒီသူကိုကြည့်ရလားအင်ကြီးကလည်းအကောင်ပစိုးကလည်းအကောင်ဖနက်ကလည်းအကောင်ကောင်းတော်လည်းပဲဒါကိုပဲအထက်ထက်ဝတ်နေတာဖြစ်တဲ့အတွက်အင်ကြီးကလည်းစုံနေပြီပစိုးကလည်းနွမ်းနေပြီဖနက်ကလည်းနောင်မီးပါတိုးနေပြီအဲ့တော့ဒီလိုမျိုးနှုံချာနေတဲ့စုပ်ပြက်နေတဲ့သူကဘာကြောင့်လာပြီးတော့အနှိမ့်ခံတာလဲသူကတွေးနေတယ်နော်အဲ့ဒီကိုပါကုန်းကနေပြီးတော့တွေးနေတယ် พระพิโรตุดีมาลาบิอเนกขันธ์น่ะโยคะจองတော့ဖြစ်မယ်မထင်ဘူး။ဘာကြောင့်လဲဆိုတော့ယောဂကြောင့်လာအနှိမ့်ခံတယ်ဆိုလို့ရှိရင်အိမ်မှာခေါ်ပြီးတော့အနှိမ့်ခံမှာအခုဒီလိုဓာတာလမ်းမှာလာပြီးတော့အနှိမ့်ခံတယ်ဆိုတာဒါဇိမ်ယူဖို့တက်တက်ကိုလာပြီးတော့အနှိမ့်ခံတာပဲဟုတ်ပြီနော်အဲ့တော့ဇိမ်ခံလို့တဲ့သူတွေဇိမ်ယူခြင်းတဲ့သူတွေဒါဒီမှာလာပြီးတော့နှိမ့်ကြတာဖြစ်တယ်အဲ့ဒါနဲ့သူကစိတ်ဝင်စားသွားတယ်သူကအဲ့ဒီသူကိုမေးလိုက်တယ်နော်ပြိုးဆရာကြီးခင်ဗျာအနှိမ့်ခံမလို့လားလို့မေးလိုက်အားလုံးနားထောင်နေလားနော် okay ဟုတ်ပါတယ်တဲ့အနှိမ့်ခံမလို့ပါဒါပေမဲ့စောင့်ရအောင်မယ်နဲ့တူတယ်တဲ့လူတွေကတော်တော်များတယ်တဲ့ခတ်ပါတယ်ဗျာတဲ့ဘယ်တက်နိုင်မလဲတဲ့ကျုပ်ကတော့စောင့်ရမှာပေါ့တဲ့ဘာဖြစ်လို့လဲဆိုတော့ကိုကအနှိမ့်ခံချင်တာဟုတ်တဲ့လူကတော့ပတ်စံကတော့မွဲပြာကျနေပါပြီဒါပေမဲ့ဇိမ်ခံခြင်းနဲ့စိတ်ကတော့မပြောက်ဘူးဟုတ်ပြီနော်လက်ဖက်ရည်လေးတောက်တာရယ်ပိုလိုစီးခရက်လေးခဲရတာရယ်အနှိမ့်ခံတာရယ်ဇိမ်ယူတာတွေကအယိုးဆွဲတယ်လို့အကျင့်ဆွဲနေပြီတဲ့အဲ့တော့လူကတော့မွဲပေမဲ့ဒီဇိမ်ခံတတ်တဲ့အကျင့်ကိုတော့သူမစွန့်လွတ်နိုင်သေးဘူးတဲ့ဟုတ်ပြီနော်အဲ့ဒါနဲ့ကိုပါကုန်းကပြီးတော့ဘေးနာခုံပုလေးတစ်ခုသူကယူပြီးတော့ကဲဒါဆိုလို့ရှိရင်လေဒီကောင်တွေကိုစောင့်နေရတာကြားတယ်ဗျာတဲ့ကဲကျုပ်နှိပ်ပေးပါမယ်အဲ့ဒါနဲ့ဟိုလူကသူ့ကိုအထူးဆန်းပုံစံနဲ့ကြည့်တယ်ပေါ့နော်ဟာခင်ဗျားနှိပ်တက်လို့လားဟောကျုပ်ကနှိပ်တက်ပါတယ်တဲ့အရင်တော့ကကျုပ်ကဒီလာတာလမ်းမှာအနှိပ်တယ်လောက်ခဲ့ဘူးပါတယ်နော်အခုကတော့စဘာပွဲစားပါတဲ့အဲ့တော့အဲ့သူကယုံတဝက်မယုံတွက်နဲ့ကဲလာစမ်းပါဗျာခင်ဗျားကိုကျုပ်နှိပ်ပေးမယ်ခင်ဗျားကိုလည်းကျုပ်နည်းနည်းလေးမေးစင်တာလေးတွေရှိလို့အင်တာဗျူးလေးလုပ်ချင်တာရှိလို့ပေါ့အဲ့ဒါနဲ့သူကနေပြီးနှိပ်ပေးတယ်နှိပ်ပေးပြီးတော့သူကပြောတယ်ခင်ဗျားကဘာလုပ်လဲတဲ့အဲကျုပ်နာမည်ကဘာကွန်းလို့ခေါ်ပါတယ်တဲ့ဒီနေရာမှာအရင်တော့ကတော့အနှိပ်တယ်လောက်ခဲ့တာပါတဲ့အဲ့တော့အခုတော့မလုပ်တော့ပါဘူးတဲ့စဘာပွဲစားပါကဲကြုံလုံးကျုပ်ရဲ့နော်လက်ရာလေးကိုခင်ဗျာဇိမ်ခံသွားကြည့်စမ်းပါဆိုပြီးတော့သူကနှိပ်ပေးအဲ့တော့ခုနကသူကမေးကိုပါကုန်းကအခုဘာတွေများလုပ်နေတော့ဆိုတော့ကျုပ်ကတော့စဘာပွဲစားလုပ်တယ်အဲ့ဒါနဲ့ဟိုလူကပြောစဘာပွဲစားအလုပ်ကဟန်မကြဘူးလားတဲ့မကောင်းဘူးလားဟာကောင်းပါတယ်တဲ့ဒါနဲ့ခင်ဗျာနာမည်ကဘယ်လိုခေါ်တယ်လဲလာနှိပ်တဲ့သူကိုမေးဟာကျုပ်နာမည်ကတော့ဥလှကြိုင်ပါတဲ့လာနှိပ်တဲ့သူရဲ့နာမည်ကဥလှကြိုင်เนาะအဲ့တော့စဘာခမည်းပြောတယ်စဘာပွဲစားအလုပ်ဆိုတာကျုပ်အရင်ကလုပ်ခဲ့ဘူးတယ်တော်တော်လဲအလုပ်ကြီးအကင်ကြီးဖြစ်ခဲ့တယ်မဲတဲ့ကျုပ်ကတဲ့နိုင်ငံခြားဟိုတော်မှာစဘာတွေတင်သွင်းပြီးတော့တင်ပို့ရောင်းချခဲ့ဘူးတယ်ဟာဒါဆိုရင်လည်းဥလှကြိုင်တို့ကမျိုးနဲ့ရိုးနဲ့ချမ်းသာခဲ့တာလားဟုတ်တာဗောတဲ့ချမ်းသာတာဗောတဲ့လုပ်ငန်းတွေကတော့တဲ့ကျုပ်ရဲ့လက်ထက်ရောက်မှခင်မိလာတာပါကျုံမိပါတွေလက်ထက်ထုံးကတော့ရိုးရိုးစံစပါးတွေကိုလုပ်ငန်းတက်တက်ပဲလုပ်တာပေါ့ကျုပ်ရဲ့လက်ထက်မှာတော့ကျုပ်ကကုမ္ပဏီပုံစံအဖြစ်ပြောင်းပြီးတော့လုပ်တယ်မောင်လှချိုင်း and brother ဆိုတဲ့ကုမ္ပဏီအဲ့ကုမ္ပဏီကြီးကိုတည်ထောင်ပြီးတော့ကျုပ်လုပ်ခဲ့ပါတယ်စပါးလုပ်ငန်းကိုလုပ်ခဲ့ပါတယ်ကျွန်တော်တို့မြန်မာလူမျိုးတွေကတဲ့ကုမ္ပဏီတည်ထောင်ပြီးတော့လုပ်တဲ့ဟာအဲ့ဒီခေတ်ခါလာအရန်ရှားပါတယ်အဲ့တော့သူကနေပြီးတော့ကိုပါကုန်းကနေပြီးတော့ဆက်ဆူတယ်နော်ကုမ္ပဏီလုပ်ငန်းဆိုတာဘယ်လိုလုပ်ရတာလဲအဲ့ဒီမှာဥလှကြံနှိပ်ပေးရင်းနဲ့ဥလှကြံကကုမ္ပဏီလုပ်ငန်းရဲ့လည်ပတ်ပုံကုမ္ပဏီတည်ထောင်ပုံတွေကိုပြောပြတယ်ဥလှကြံလည်းဆင်းရဲနွမ်းပါနေတဲ့အချိန်မှာသူ့ကိုနှိပ်လဲနှိပ်ပေးတဲ့အပြင်လူရာသွင်းပြီးတော့သူ့ကိုမေးခွန်းတွေမေးပေးတဲ့အတွက်သူကလည်းအာပေါင်းအာရင်းတန်တန်နဲ့သူတိသမျှအကုန်လုံးသူက sharing လုပ်ပေးတယ်နော် sharing လုပ်ပြီးတော့ကိုပါကုန်းကလည်းအဲ့ဒါကြီးနားထောင်ရင်းနဲ့ဥလှကြံကကုမ္ပဏီတည်ထောင်ပုံအသေးစိတ်ပြောပြတယ်။အဲ့ဒီကုမ္ပဏီတည်ထောင်ပြီးကြီးပွားခဲ့တဲ့နော်ဥလှကြံစီကနေပြီးတော့ကုမ္ပဏီအကြောင်းတွေတည်တဲ့အခါမှာကိုပါကုန်းကမကျေနပ်သေးဘူး။သူကဘာထပ်မေးလဲဆိုဟုတ်ပြီခမည်းကကုမ္ပဏီလည်းတည်ထောင်ခဲ့တယ်။စဘာလုပ်ငန်းအောင်လည်းနိုင်ငံခြားထိတင်ပို့ပြီးတော့တကယ်အောင်မြင်တဲ့လုပ်ငန်းရှင်ဖြစ်ခဲ့ရတာနဲ့အခုဘာကြောင့်ခမည်းမွဲနေတယ်လဲ။နော်အဓိကပုံပြင်လေးကအဲ့ဒါအဓိကပြောချင်တာနော် story လေးအဓိကပြောချင်တယ်။ तू အဲ့ဒါအရန်စိတ်ဝင်စားတယ်။ community ထောင်ပုံတွေ level ပုံတွေပြောပြတယ်။အလုပ်လုပ်ပုံတွေပြောပြတယ်။ခင်ဗျား company ဘယ်လိုပြုတ်သွားတာလဲ။ခင်ဗျားဘာကြောင့်မွဲတာလဲဆိုတာကျုပ်ကိုပြောပြပါ။ဘာကြောင့်ဆင်းရဲသွားတာလဲ။ကဲအဲ့တော့ဒီ live ကိုကြည့်နေတဲ့သူတွေလဲအဲ့ဒီဥလှကြိုင် company ပိုင်ရှင်နော်။ခေအဲ့ဒီသူခေတ်က company ပိုင်ရှင်ကြီးဖြစ်ခဲ့တဲ့သူကဘာကြောင့်မွဲသွားတယ်ဆိုတာကိုမသိချင်ဘူးလား။เนาะကျွန်တော်လည်းကိုပါကုန်းလို့ပဲသိကျင်တယ်အဲ့တော့ तू ကပြောပြတယ် จมวยว่าล่ะก็ดีโลปะဆိုပြီးတော့ तू อ่ะပြောပြတယ်อ่ะ तू ပြောတဲ့စကားလေးအရန်ကြိုက်လို့ကျွန်တော်ဒီနေ့ share ပေးချင်တာ तू อ่ะဘာပြောလဲဆိုတော့จมวยว่าล่ะก็တဲ့จาตาปฏินันเนี่ยနေဝင်ကြတဲ့အဲ့လာကြောင့် तू မွဲသွားတာပါဟုတ်ပြီနော်จาตาปฏินันเนี่ยနေဝင်ကြကြောင့် तू မွဲသွားတာပါဟာအံ့ဩစရာပဲเนาะကျွန်တော်လည်းအံ့ဩသွားတယ်ဘာလဲပေါ့จาตาปฏินันเนี่ยနေဝင်ကြနေဝင်စည်းစာနေဝင်သွားတဲ့အချိန်ဟာဥလာကြိုင်ခမပြောတာလဲတဲလဲကြပြဆန်ပါလားเนาะจาตาปฏินันเนี่ยနေဝင်ကြညနေစည်းစာเนาะနေဝင်သွားတဲ့အချိန်အဲ့ဒါဘာလဲရှင်းပြစမ်းမအောင်ဟာကျွန်တော်လည်းအရင်သိချင်တယ်နော်ဒီ live ကိုကြည့်နေတဲ့သူလည်းသိချင်မယ်လို့ထင်တယ်အဲ့တော့จาตาปฏินันဆိုတာဒီကမိတ်ဆွေတွေသိတယ်နော်ကျွန်တော်ကจาตาปฏิသားจาตาปฏินันဆိုတာကဘာတွေလဲပါစောက်ဖောက်ထုတ်ဗတ်တချက်ဘာကုံမဟုတ်တယ်မလားပဖပပမလို့ပြောတယ်လေจาตาปฏินันနော်အဲ့တော့ပဖပပမဒီထဲမှာจาตาปฏิအားတွေသမီးတွေပါလားเนาะကျွန်တော်လည်းจาตาပရိသတ်ပါဖူးကျော်စင်เนาะပဖပပမဖဖောက်ထုတ်ဖူးကျော်စင်အဲ့တော့เนาะโอเคအဲဒီမှာပဖပပမတွေကြောင့်မွဲသွားတာပါတဲ့ဟာဒါဆိုရင်ဘာတွေလဲတဲ့จาตาပရိနံဆိုတာဟုတ်ပြီဒီရတူတွေပြောကြည့်ပါအောင်ဒီမှာ live ထဲမှာတချို့တွေရေးထားတာကိုတွေ့နေပြီเนาะပါဇောက်ကပါလေပလင်းနဲ့နော်ပလင်းနဲ့ပလင်းဆိုတာဘာကိုပြောတာလဲတောက်တာစားတာပေါ့ပါစောက်ကတော့ပလင်းပါတဲ့ဖောက်ထုတ်ကတော့ဖဲပါတဲ့ဖဲချတယ်နော်ဖဲကစားတယ်ပဖဟုတ်ပြီဒါဆိုတော့အောက်ဒီအောက်မှာ comment လေးမှာရေးပေးပါဦးကိုတိတဲ့မပါလဲမိမကိစ္စရတယ်မဲဟုတ်တယ်ပါတယ်ဥလာကြိုင်မွဲသားတဲ့ထဲမှာပါတယ်နော်ဥလာကြိုင်မွဲသွားတာပလင်းရယ်ဖဲရယ်ဘတ်တချိုက်ကပါလေမဲသူကဘိုးဆန်းဆန်းအရန်နေချင်တာသူကဘိုးဆန်းတယ်ဘိုးဆန်းဆန်းနေချင်တာပြီးတော့ဘူးနဲ့ပေါင်းနဲ့ပြောတတ်တယ်လူမှုဆက်ဆံရေးရတယ်တိတ်မကောင်းဘူးနော်လူတွေကိုဘူးကလန်ကွာစာဘူးနဲ့ပေါက်ကလည်းပြောတတ်တယ်ဘီယာဆိုတာလည်းပါတယ်နော်ဒီမှာဘီယာတဲ့ဟုတ်တယ်မလားဘီယာလည်းပါတယ်ဘိန်းတွေဘာတွေလည်းပါတယ်အဲ့တော့จาตาပရိနံတွေဘာတွေဖြစ်နိုင်မလဲရေးကြည့်ကြည့်လူကိုမွဲသွားစေတဲ့တထေးကြီးကုမ္ပဏီပိုင်ရှင်တထေးကြီးဖြစ်တဲ့ဥလာကြိုင်ကိုမွဲသွားစေတဲ့จาตาปฏินันအဲ့ဒါဒီလူတိုင်းကိုလည်းဒုက္ခပေးစေတဲ့အရာတွေဖြစ်တယ်ဟုတ်ပြီနော်ခုနပြောတာတော်တော်ပါလာပြီနော်ပလင်းရယ်ဖဲရယ်ပူဆန်းဆန်းနေတတ်တာရယ်ဘူးနဲ့ပေါင်းနဲ့ဘူးကလန်ကွာစာပြောတတ်တာရယ်တဲ့နောက်ဥလာကြိုင်ထပ်ပြီးတော့ပြောတယ်ခုနပြောတယ်မိမကိစ္စရယ်မိမရှုပ်ပွေရယ်မိမကိစ္စရယ်နောက်ပြီးတော့မရင်ငယ်ပါနေတယ်နော်ပြီးတော့မြင်းလောင်းတယ်ဒါမတွေပေါ့မြင်းပွဲမှာခဏခဏသွားပြီးတော့လောင်းတယ်အဲ့ဒါတွေကြောင့်ပါကဲနောက်ဘာတွေများရှိသေးလဲจาตาปฏินันနေမှန်းကြည့်ပါအောင်ပြီးတော့မှကျွန်တော်တို့ဥလာကြိုင်နဲ့ကိုဘာကုန်းအကြောင်းလေးဆက်ပြီးတော့ပြောကြည့်မယ်နော်ဟုတ်တယ်ဘီယာဘိန်းဖဲပါစောက်ကပလင်းနော်အဲ့တော့အဲ့ဒီจาตาปฏินันနေဖဲရိုက်တာပတ်စံဖြုံးတာဘောပွဲလောင်းတာပါဝင်တဲ့ဘောပွဲလောင်းတာမမူရစ်စေဝါ very good တော်တယ်နော်မူရစ်စေဝါခင်မျိုးဆွေပြောတာမျိုးရစ်စေဝါတဲ့နော်မထွေးလေးကမိမနဲ့ပတ်စံပါစောက်ကပညာနဲတယ်ပါလွှားတယ်မော်ကြွားတယ်ဟုတ်တယ်မော်ကြွားတယ်မန်မာလာကြီးတယ်မန်တက်တယ်မန်မာနာကြီးတယ်မจาตาปฏินันထဲမှာပါတယ်နော်ဟုတ်တယ်ဖြုံးတီးတာဟုတ်တယ်နော်ယူမွန်ကျော်ဖြုံးတီးတယ်တဲ့နော်ဆိုဒီဟာနော်ဘောပွဲလောင်းနေပျော်တက်လွန်းနေတဲ့ဝေဝင်းနော်ပျော်ပါလိုက်စားတာပေါ့ပျော်တက်တာနော်ပျော်ပြင်းတာပြင်းတာလည်းပါတယ်မာနကြီးတာဟုတ်တယ်မာနကြီးတယ်ပြင်းတယ်ဖြင်းတယ်ပေါ့ဒါจาตาปฏินันနေနော်ပြင်းတယ်ဖြင်းတယ်နော်ဖုန်းပေတယ်ဒါသူတို့ခက်ကတော့ဖုန်းပေတော့မရှိသေးဘူးဒါပေမဲ့ဒီခက်ထဲမှာလည်းဖုန်းပေဆိုတာပါတယ်အများကြီးပဲจาตาปฏินันနေပြီးရင်ကျွန်တော်စုပြီးတော့ထုတ်ထားတာပဲနော်လူကိုဘွဲစီတော့จาตาปฏินันเนี่ยเนาะမင်္ဂလာပါတော့မပါအောင်เนาะဒါကတော့ကျွန်တော်နှုတ်ဆက်တာโอเคမောက်ပါတယ်တဲ့မေသူโอเคမိုက်မဲတာအော်ပြီးမိုက်မဲတာပါတယ်အေးမြတ်သူပိန်းတာတဲ့ပိန်းတာလည်းပါတယ်ပိန်းတယ်ဟုတ်ပြီเนาะဖြင်းတယ် แกราส่วนที่ยังไม่สุดที่ตัวบีจ้าดาบดินเนี่ยลูกฉันตาเรื่องลูกที่ยาวกว่ามาสิ่งเย่มวยตีตัวสิเลยเข้าไปเนาะสิ่งเย่มวยตีตัวสิเลยจ้าดาบดินเนี่ยตัวจีจีบ่บารีเลยกูตัวโดนยังเนี่ยบีเนาะเนาะไม่ยูเอสเนาะไม่เมราเปียวบาราเนาะอันยังไงเพ่กระซาดาเมียนบวยเล่านะบ่บวยเล่านะเป็นชูรามูจิเซโตนะปีนาเพียนาเนาะแม่มานาจีมาราแม่ทองล้าราประสานนี่เพียวนาป้อเปียเปียนี่ราเอาบีดีมาติดปาราบีเปียวป้อเปียเปียนี่เลยบ่ฮู้ตุดาอติญาณแหนปาเลยโอเคโมหะเนาะไม่ติดาโอเคสรุปก็น่าจะฟ้องบีเลยปาดีเนาะโอเคอะไรดีดีนี่จะหนอมเน่าอีกเนี่ยยาที่ตะคุบเพียดเลยอะหรอจาราบริณเนี่ยเนาะจาราบริณเนี่ยนั่นแหละนักตะคุบจันเลยเลยอะไรนิวน์เจยันนี่นิวน์เจไม่ยอระเอาบีอย่างนี้จีเว้ยมาลูมงท่าใส่ท่าเนาะชี้เนาะเราเสพบีเรายีท่าจีบด้วยจีจีบอะหรอกูเนี่ยชอบไล่แมวสุดเลยเนาะจาราบริณเนี่ยอะเรากูบาร์ก็ว่าน้าเท่ามีแล้วฮะขมย้ายจาดาบรินเนี่ยเนี่ยตัวโดมย้าบาลาเนาะขมย้ายจาดาบรินเนี่ยเนี่ยตัวโดมย้าละเบสิมาเก้ามาอุบยาด้านเนี่ยเนวินเจงยันนี่ซีซ่าเนวินเจงสุราเอาบ่าวสุรุราเลยอะเราอุลาเจงอ่ะเสร็จပြီးတော့ပြောတယ်လူတစ်ယောက်ကပြက်စီးခြင်းนิวน์เจงานนี่ซาลาเป้ผิดบาเลยนิวน์เจงญาณนี่ซีซานิวน์เจงดีလူတွေကိုပျက်စီးစေတဲ့အချိန်ထဲမှာပါဝင်တယ်ဒါဥလာကြိုင်ပြောတဲ့စကားလေးဖြစ်တယ်เนาะခင်ဗျားစဉ်းစားကြည့်လေကုမ္ပဏီပိုင်ရှင်ပဲဖြစ်ဖြစ်ကိုပိုင်လှုပ်လှုပ်တဲ့သူပဲဖြစ်ဖြစ်ဟုတ်ပြီเนาะလာကစားပဲဖြစ်ဖြစ်တနေ့ကုန်အလုပ်တွေလုပ်လို့ပင်ပန်းပြီးအိမ်ပြန်လာပြီးဆိုရင်တနေ့ကုန်အလုပ်တွေလုပ်ခဲ့လို့အုံနောက်တွေအသုံးပြုခဲ့လို့ဆိုပြီးတော့အဲ့ဒီအကြောင်းပြချက်နဲ့ညနေနေဝင်ချိန်ညနေစည်းစာနေဝင်တဲ့အချိန်ကနေစပြီးတော့ခုနကပြောတဲ့ကြာတာပရိနန်တွေကိုအကုန်လုံးလုပ်တော့တာပဲဆိုလိုချင်တာဒီသူပြောတဲ့နေဝင်စည်းစာကနေစပြီးတော့ကြာတာပရိနန်တွေကိုလုပ်တာနေဝင်ပြီဆိုရင်ပလင်းလေးကာရင်ပြီးတော့ကြာတာပရိနန်စပြီနေဝင်သွားပြီညမိုးချုပ်ပြီဆိုရင်ဘီယာဆိုင်သွားပြီဘာဟုတ်သွားပြီကြာတာပရိနန်တွေနော်ဟုတ်တယ်မလားပျော်ပါပြီအဲ့တော့ဘားတွေကလပ်တွေเนาะဆိုင်တွေအဲ့ဒီမှာဆိုရင်စီကားပြီညနေခင်းဆိုလို့ရှိရင်ပျော်မယ်ပါမယ်တောက်မယ်စားမယ်လောင်ကစားတွေလုပ်မယ်เนาะဒါတွေဖြစ်ပါတယ်မဆက်သွားတယ်เนาะအဲ့ဒါလည်းပါလာမယ်เนาะမီးလောင်တာတော့မသိဘူးเนาะအဲ့တော့လူတစ်ယောက်ကပျက်စီးခြင်းပြီဆိုလို့ရှိရင်တဲ့ဥလာကြိုင်ပြောတဲ့စကားလေးเนาะမသားထိုက်တယ်ပျက်စီးခြင်းပြီဆိုလို့ရှိရင်အဲ့ဒီနေဝင်ခြင်းမှာအဲ့ဒီကြာတာပရိနန်တွေကိုဇက်တိုက်လှုပ်တော့တာပဲအဲ့ဒါကိုတတိထားဖို့လိုအပ်တယ်ဟာအစ်စ်ပေါ့ဗျာတကယ်မှန်လိုက်တာဥလာကြိုင်ခမားပြောမှာပဲကျုပ်တတိထားမိတော့တယ်လူတွေချင်းမပြောနဲ့တလိษံတွေကောင်မှညနေခင်းအချိန်ဆိုလို့ရှိရင်ဒါစိတ်လွတ်ကိုလွတ်နေတတ်တဲ့သဘာဝဆိုတာရှိတယ်เนาะဖုန်းပုတ်တာလည်းပါတယ်เนาะဖုန်းပုတ်တယ်ဘေးကုံတယ်ပေါ့ဟလားညနေခင်းစီစားရုံးကနေအိမ်ပြန်ပြီဆိုအိမ်ရောက်ပြီဆိုဖုန်းပုတ်တယ်ဘေးကုံတယ်ဟလားဒါပေါ့တဲ့အဲ့တော့ညနေနေဝင်ချိန်ဆိုတာကတော့၄နာရီနောက်ပိုင်း၆နာရီနောက်ပိုင်းနဲ့ညအထိเนาะနေလုံးမရှိတော့တဲ့အချိန်ပေါ့เนาะနေဝင်သွားပြီဆိုတာနဲ့မောင်ကြီးပြိုးစားနေဝင်ချိန်စီးစာနေစပြီးတော့နေလုံးကြီးမရှိတော့တဲ့အခါအမောင်ကြီးကြာသွားတဲ့အခါမှာမောင်ရိပ်စပြိုးတဲ့အခါမှာလူတွေကကြာတာပရိနန်တွေကိုလှုပ်ပြီးတော့ပျက်စီးခြင်းတွေကိုစပြီးတော့လှုပ်တော့တာဖြစ်ပါတယ်နော်အဲ့တော့အဲ့ဒီအချိန်အတော်အတွင်းလေးနေဝင်ချိန်ညနေခင်းစီးစာအချိန်အတော်အတွင်းလေးဟာလူတွေအများစုပျက်စီးကြတာဖြစ်ပါတယ်။ခင်ဗျားမယုံရင်ဘားတွေကလပ်တွေဆိုင်တွေဒီယာဆိုင်တွေအများကြီးပဲတွားကြည့်ကြည့်ပါအဲ့ဒီအချိန်ဒီလူအစီကားဆုံးအချိန်တွေဖြစ်ပါတယ်လူတွေအများဆုံးရှိတဲ့အချိန်တွေပျော်ရွှင်ကြတဲ့အချိန်တွေတောက်စားမှုယူပျော်ပါ ကြားတဲ့အချိန်တွေဖြစ်ပါတယ်နော်အဲ့တော့ကုလကျန်ကဆက်ပြီးတော့ပြောတယ်လူတစ်ယောက်ဟာသူပိုင်တဲ့ညနေချိန်နေဝင်ချိန်အဲ့ဒီအချိန်ကိုဘလို့အသုံးပြုတယ်လဲဘလို့အသုံးချတယ်လဲဆိုတာကိုသိရင်အဲ့ဒီသူဟာအနာဂတ်မှာကြီးပွားမဲ့သူလားဒုက္ခဖြစ်မဲ့သူလားချမ်းသာမဲ့သူလားမွဲတည်မဲ့သူလားကိုသိနိုင်တယ်ဆိုတော့ဒီအမိတ်ဆိုရင်စဉ်းစားကြည့်ပါအခုညနေခင်းစီးစာနေဝင်ချိန်မှာကိုဒီအဲ့ဒီအချိန်ကိုဘယ်လိုမျိုးအသုံးချမလဲဒီပေါ်မှာမူတည်ပြီးတော့ကြီးပွားခြင်းချမ်းသာခြင်းနော်ဒါတွေကွာခြားသွားတာဖြစ်ပါတယ်အဲ့တော့ဦးလာကျန်ဆက်ပြီးတော့ပြောတယ်ကိုပါကွန်တဲ့ကျုပ်ကိုဒီဘဝရအောင်ပို့လိုက်တာကလည်းအဲ့ဒီနေဝင်ချိန်နဲ့ကြာသာပတိနံနေကြောင်းဖြစ်ပါတယ်အလွန်လှပတဲ့နေဝင်စည်းစာလေးဟာအခုတော့အလွန်အကျဉ်းတန်တဲ့နေဝင်စည်းစာဖြစ်သွားပြီကျုပ်ဘဝဒီလိုအခြေအနေမျိုးကိုရောက်သွားတယ်နော်အရင်ကတော့ကျုပ်ကတထေးကုမ္ပဏီပိုင်ရှင်စံလုပ်ငန်းပိုင်ရှင်ကြီးဖြစ်တယ်ဒါပေမဲ့ဒီလိုအခြေအနေမျိုးရောက်ရှိသွားအောင်တွန်းပို့လိုက်တာတော့ကြာသာပတိနံပေါင်းများစွာနဲ့ညနေခင်းစည်းစာအချိန်လေးဖြစ်ပါတယ်အဲ့တော့ဦးလာကျန်ရဲ့စကားလေးကိုသူကလေးလေးနက်နက်နဲ့နားထောင်လိုက်တယ်ပြီးတော့ဦးလာကျန်ကတော့တေချာကောင်းစွာနှိပ်ပြီးသွားတဲ့အခါမှာနော်ပုံပြင်လေးကပြီးတော့မယ်နော်နှိပ်ပြီးသွားတဲ့အခါကျတော့ဦးလာကျန်ကသူ့ကိုနှိပ်ခါဆိုပြီးတော့ငွေတမူးထုတ်ပေးတယ်ဒါပေမဲ့သူကမယူဘူးခမရကိုကျုပ်ကစေတနာနဲ့နှိပ်ပေးတာဟုတ်ပြီနော်ကျုပ်ကိုနှိပ်ခါပတ်စံပေးစရာမလိုကျုပ်ကအနှိပ်တယ်လည်းမဟုတ်တော့ဘူးအနှိပ်တယ်ဆိုတာဟိုအရင်တော့လုပ်ခဲ့တာအခုကျုပ်ကစပါးပွဲသားဖြစ်နေပြီအဲ့တော့ခမရကိုကျုပ်ကစေတနာမြတ်တာနဲ့နှိပ်ပေးတာအဲ့ဒီပြင်ခမရကကျုပ်ကိုကုမ္ပဏီတီထောင်တဲ့နီးတွေအပြင်ချမ်းသာတဲ့သူတွေကိုမွဲသွားစေနိုင်သောအချက်တွေဖြစ်တဲ့ကြာသာပတိနံနဲ့ညနေခင်းအချိန်တနည်းအားဖြင့်နေဝင်ချိန်ကိုအကြောင်းကိုမျှဝေပေးတာဖြစ်တဲ့အတွက်ခမရကိုကျုပ်ကစေတနာနဲ့နှိပ်ပေးတာဖြစ်တယ်ဒါနဲ့တင်အားမရသေးဘူးခမရကိုကျုပ်လက်ဖက်ရည်တိုက်မယ်ဆိုပြီးတော့လက်ဖက်ရည်ဆိုင်ကိုခေါ်သွားတယ်လက်ဖက်ရည်ဝယ်တိုက်တယ်ပြီးတော့သူ့ကို secret တပူလက်ဆောင်ပေးတယ် secret တိုက်တယ်အဲ့တော့ဦးလာကျန်ကဝမ်းသာသွားတယ်နော်သူ့ကိုလက်ဖက်ရည်လည်းတိုက်တယ်နှိပ်လည်းနှိပ်ပေးတယ်အပြင် secret တပူပါလက်ဆောင်ပေးတဲ့အတွက်တော်တော်လေးကိုအံ့ဩဝမ်းမြောက်ဝမ်းသာစွာနဲ့သူ့ကိုကျေးဇူးတွေတင်တယ်ကိုပါကွန်းရဲ့ခမရကိုကျုပ်အရန်ကျေးဇူးတင်တာပဲခမရရဲ့စိတ်ထားကိုလည်းကျုပ်ချီးကျူးပါတယ်ချီးမွမ်းပါတယ်ခမရရှေ့ဘာဆက်လုပ်မလဲအဲ့တော့ကိုပါကွန်းကပြောတယ်ဟာကျုပ်လည်းကုမ္ပဏီထောင်မယ်လေဦးလာကျန်နဲ့ခမရပြောပြခဲ့တဲ့ကုမ္ပဏီထောင်နဲ့နီလန်းလေးတွေကကျုပ်အတွက်တဲလွန်စာလေးတွေရခဲ့တဲ့အတွက်ခမရကိုလည်းကျေးဇူးတင်ပါတယ်အဲ့တော့ကျုပ်ကုမ္ပဏီထောင်မယ်အဲ့တော့ဦးလာကျန်နေပြီးတော့ဟာခမရတကယ်ကုမ္ပဏီထောင်မှာလားဒါဆိုရင်တော့ကောင်းတာပေါ့ဗျာတဲ့ခမရရဲ့တီထောင်မဲ့ကုမ္ပဏီကြီးမှာကျုပ်ကိုမန်နေဂျာကြီးခန့်ပေါ့ဘာကြောင့်လဲဆိုတော့ကျုပ်ကကုမ္ပဏီတီထောင်တဲ့နေရာမှာကုမ္ပဏီကိုလဲပတ်တဲ့နေရာမှာကုမ္ပဏီကိုစီမံခန့်ခွဲတဲ့နေရာမှာ management လုပ်တဲ့နေရာမှာကျုပ်ကအရန်ကျွမ်းကျင်တာအရန်ပိုင်နိုင်တာဦးလာကျန်ကပြောတယ်နော်ကိုပါကွန်းအဲ့တော့ကိုပါကွန်းကဦးလာကျန်ကိုသူတီထောင်မဲ့ကုမ္ပဏီကြီးမှာအကူအညီယူမယ်လို့ထင်လားမယူဘူးလို့ထင်လား manager ကြီးအဖြစ်ခန့်အပ်မယ်လို့ထင်လားမခန့်အပ်ဘူးလို့ထင်လားသူ့ကုမ္ပဏီထောင်ကြီးတွေပြောပြပေးခဲ့တဲ့မျှဝေပေးခဲ့တဲ့ဦးလာကျန်ကိုအလုပ်ခန့်မယ်လို့ထင်လားအဲ့တော့ကိုပါကွန်းကပြောတယ်ဒါတော့တီးခံမှာဦးလာကျန်ခမရကိုကျုပ်မခန့်နိုင်ပါဘူးကျုပ်ပါကျုပ်စူးစမ်းမှာဘာဖြစ်လို့လဲခမရကအခုလောက်မွဲနေတာတော့မှခမရကဇိမ်ခံခြင်းသေးတယ်လာပြီးတော့အနှိမ့်ခံသေးတယ်အဲ့တော့ခမရစီမှာမွဲစည်းတွေများနေတယ်မွဲမွေးတွေပေါက်နေတယ်ဆိုတာကျုပ်သိတယ်ဒါကြောင့်ခမရကိုခန့်လို့မရဘူးခန့်လို့မဖြစ်ဘူးအဲ့တော့အဲ့ဒီလိုပဲဦးလာကျန်ကိုပါကွန်ကခက်ပြက်ပြက်ပြောပြီးတော့နှုတ်ဆက်ပြီးတော့လက်ဖေးဆိုင်ကနေထွက်ခွာခဲ့တယ်တဲ့နော်ဦးလာကျန်ကလည်းပွားစီပြောပြီးတော့လက်ဖေးဆိုင်မှာကြံခဲ့တယ်တဲ့ပုံမြင်လေးရတော့ဒါပါပဲနော်ဒီ story လေးကနေဒီကမိတ်ဆွေတွေအတွေ့ခေါ်ကောင်းလေးတွေအများကြီးပဲရရှိသွားမယ်လို့ထင်ပါတယ်ဟုတ်ပြီနော်ချမ်းသာတဲ့ကုမ္ပဏီပိုင်ရှင်ဖြစ်ခဲ့တဲ့အခြေအနေထားအနေမွဲတဲ့အဆင့်ထိအောင် ရောက်လာခဲ့เนาะရှိတဲ့အခြေအနေကနေမရှိအောင်အောင်လုပ်နိုင်တဲ့လူတစ်ယောက်ကိုနေရာပေးဖို့မန်နေဂျာကြီးပေးဖို့ဆိုတာမဖြစ်နိုင်ဘူးဒီလိုမျိုးစဉ်းစားပြီးတော့သူမထားတာเนาะအဲ့တော့ရှိတဲ့ဘဝကနေမရှိတဲ့ဘဝရောက်သွားတဲ့သူတွေလည်းရှိတယ်လို့မရှိတဲ့ဘဝကနေရှိတဲ့ဘဝရောက်အောင်ကြိုးစားနေတဲ့သူတွေလည်းအများကြီးပဲရှိတယ်ဟုတ်ပြီเนาะအဲ့တော့အဲ့ဒီမှာကိုဘာကွန်းနဲ့ဥလာကြိုင်ဆိုလို့ချင်းဥလာကြိုင်ကရှိတဲ့ဘဝကနေမရှိတဲ့ဘဝကိုရောက်သွားတာကိုဘာကွန်းကကြတော့မရှိတဲ့ဘဝကနေရှိတဲ့ဘဝရောက်အောင်ကြိုးစားနေတာဖြစ်တယ်အဲ့တော့ဘာပဲဖြစ်ဖြစ်ဒီကမိတ်ဆွေကြီးလည်းကျွန်တော်တို့လက်ရှိမှာကိုယ့်ရဲ့အခြေအနေကမရှိသေးဘူးဆိုလို့ရှိရင်ရှိတဲ့အနေအထားမျိုးရောက်အောင်ကျွန်တော်တို့ကကြိုးစားမှာဖြစ်ပါတယ်အဲ့တော့အခုနေဝင်ချိန်ညပိုင်းအချိန်အဲ့ဒီအချိန်လေးမှာဒီကမိတ်ဆွေကြီးကဒီ landing လုပ်နေတယ်သင်ယူနေတယ်ဒီ live လေးကိုကြည့်နေတယ်ဆိုတော့ဒါအောင်မြင်ကြီးပွားမဲ့သူတွေဖြစ်ပါတယ်နော် okay အဲ့တော့ဒါကတော့ပုံမြင်လေးကိုဒါ sharing လုပ်တာဖြစ်ပါတယ်မျှဝေပေးတာဖြစ်ပါတယ်เนาะ10နာရီကလည်းထိုးတော့မယ်ဆိုတော့အဲ့တော့အခုဒီ story လေးကနေပြီးတော့ကျွန်တော်တို့ဘဝအတွက်အောင်မြင်ဖို့အတွက်နီးလန်းလေးတွေဒီနေ့ဆိုတည်သွားပြီဒီစကားလုံးလေးမမေ့ပါနဲ့ဒီနေ့ live မှာရရှိသွားတာပြီအဲ့ဒီဂျာတာပရိနန်နဲ့ညနေခင်းအချိန်နေဝင်ချိန်เนาะဟိုကိုယ့်ဘဝမှာလည်းပြန်ပြီးသုံးသပ်ပါဘယ်လိုမျိုးဂျာတာပရိနန်တွေကကိုယ့်ကိုမတိုးတက်အောင်ပြုလုပ်နေတယ်လေဒါလေးတွေကိုကျွန်တော်စမ်းစစ်ပြီးတော့ရှောင်ရှားဖို့တတိထားဖို့လိုအပ်ပါတယ်လို့ဒီနေ့ live လေးမှာညဝေပေးခြင်းပါတယ်เนาะအဲ့တော့ဒါဒီစာအုပ်တအုပ်လုံးရဲ့စာအုပ်တအုပ်လုံးရဲ့စာမျက်နှာလေး2မျက်နှာလောက်မှာရှိတဲ့အကြောင်းအရာလေးကိုเนาะ2မျက်နှာ3မျက်နှာလောက်အဲ့အကြောင်းအရာလေးကိုဒီကမိတ်ဆွေတို့ကျွန်တော် sharing လုပ်ပေးတာဖြစ်ပါတယ်အဲ့တော့စာအုပ်တအုပ်လုံးတို့နောက်စာအုပ်ပေါင်းများစွာဆိုလို့ရှိရင်ကျွန်တော်တို့ရရှိမဲ့အတွေးတွေနဲ့အသိပညာဗဟုသုတတွေကဘယ်လောက်များများလိမ့်မလဲဒါကြောင့်အသိပညာအလိမ်မှာစာမှာရှိဆိုတဲ့အတိုင်းပဲကျွန်တော်တို့ရဲ့အသိပညာအလိမ်မှာဒါတွေရာဒီစာပေထဲမှာရှိပါတယ်အလိမ်မှာစာမှာရှိဆိုတဲ့အတိုင်းပဲစာမှာပဲကျွန်တော်တို့ကအသိအလိမ်မှာတွေကိုထားလို့မရဘူးစာမှာရှိတဲ့အလိမ်မှာကိုယ်ထဲမှာရှိဖို့လိုအပ်တယ်ကိုယ်ရင်ထဲကိုရောက်ဖို့လိုအပ်တယ်ဒါကြောင့်စာမှာရှိနေတဲ့ပညာအလိမ်မာတွေကိုကိုယ်တွင်းကိုဒါကူးယူရတာဖြစ်ပါတယ်ဖတ်ရှုရတာဖြစ်ပါတယ်ဒါကြောင့်ဘာပဲဖြစ်ဖြစ်တနေ့တာချိန်တွင်းမှာတစ်မျက်နှာနှစ်မျက်နှာသုံးမျက်နှာပဲဖြစ်ပါစေနေ့စဉ်စာဖတ်မယ်ဆိုတဲ့ရည်ရွယ်ချက်လေးနဲ့စာအုပ်လေးတွေကိုဖတ်ပါဟုတ်ပြီနော်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်